မင်္ဂလာပါမိတ်ဆွေတို့ရေ29ရက်9လ2016မှာ31ရက်9လ2026ထိဒီဘက်စာခန်းချလေးတွေကိုပြောပြပေးသွားပါမယ်နောက်တစ်ပတ်အင်္ဂါနဲ့ဗုဒ္ဓဟူးနေ့တွေမှာတော့ဈေးကွက်ပိတ်ရက်ရှိပါတယ်ဒီလို2ရက်စတိုင်ပိတ်ရက်ရှိနေတော့ကနန်းစီချောင်းကနည်းနည်းလေးငြိမ်နေနိုင်ပြီးကနန်းကြံတွေထွက်လာတတ်ပါတယ်ဒါပေမဲ့လည်းအများကြီးစိုးရင်ကြတော့ရှိပါအောင်เนาะဘာလို့လဲဆိုတော့ US ဈေးကွက်ရဲ့အတက်အကျပေါ်မှာပဲမူတည်ပြီးအပြောင်းလဲရှိသွားမှာမဟုတ်လို့ပါဖြစ်ပါတယ်ဒါကြောင့်မို့လို့ driving market ရဲ့အတက်အကျအခြေအနေတွေကိုအချိန်နဲ့တပြေးညီမျက်ခြေမပြတ်ဆောက်ကြည့်ပြီးကစားရမယ်ဆိုရင်တော့မိတ်ဆွေတို့အတွက်သုံးလို့မကုန်နိုင်တဲ့ငွေထိုက်ကြီးတစ်ခုရှိနေတယ်လို့မျိုးပါပဲကဲဒါဆိုရင်တော့လူရင်းကိုတွားလိုက်ကြရအောင်ဗျာဒီတစ်ပတ်အတွင်းလာမယ့်ဈေးကွက်ပတ်တီကတော့နှစ်နဲ့လေးပဲဖြစ်ပါတယ်ဒီတစ်ပတ်စာပရိကတော့လေးကိုနှစ်ပရိတူပဲဖြစ်ပါတယ်ဒါအပြင်သေချာပေါက်ထွက်ပြီးမယ်မွေးခွက်တွေပရိတ်တွေနဲ့နေ့စဉ်ထိတ်စီးလေးကိုလည်း free တင်ပေးနေရမို့လို့ကျွန်တော်တို့ရဲ့ channel တွေကိုဝင်ရောက်လေ့လာနိုင်ပါတယ် Telegram မှာ @prosto2d564 ဆိုပြီးရှာဖွေပြီးဝင်ရောက်လေ့လာနိုင်ပါရဲ့เนาะအဓိကကတော့ stock ဆိုတာဘာလဲဆိုတာကိုမိတ်ဆွေကိုယ်တိုင်သေချာလေ့လာထားမှကျွန်တော်ပြောရဲ့သဘောတရားတွေကိုပုံမနားလည်ပြီးသဘောပေါက်မှာပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့တေချာလေးလာပြီးမှရင်းနှီးမြုပ်နှံပါလို့အကြံပြုချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ